အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာ product perfection ဆိုတဲ့ reorder question လေးကိုဘယ်လိုဖြေမလဲဆိုတာကိုအတူတူကြည့်လိုက်ကြရအောင်เนาะ scheme and scan လုပ်ပြီးမှဒီစာပိုက်ဟာဘာအကြောင်းဖြစ်တယ်လဲဆိုတာကိုသိအောင်အရင်လုပ်မယ် product perfection product better perfection product ဆိုတော့ဒါဒီ product ဒီ repeated ဖြစ်တယ်ဆိုတော့ဒီစာကြောင်းဒီ product ကို perfect product နဲ့ perfection အကြောင်းပြောတာဟုတ်တယ်ဒါပြီးရင် topic sentence ရှာမယ်ဒီကြောင်းချင်းစီဖတ်ကြည့်မယ် the product that beats the competition is seldom the best တေချာသေးဘူးနောက်တစ်ကြောင်းဖတ်မယ် release the product and at the same time continue to refine it တေချာသေးဘူးနောက်တစ်ကြောင်းပြန်ဖတ်ကြည့်မယ် the longer you hold out for perfection the less likely you are achieve it never stop thinking of ways to make your products better but don't get stuck trying to achieve perfection I'm not suggesting that ဆိုတော့ဒီမှာဒါတွေကိုဖတ်ကြည့်လိုက်လို့ရှိရင်ဒီအရင်ကဖြေတဲ့ဟာလိုမျိုးတွေ pronoun တို့ဒီမှာသူ့ရဲ့ conjunction ဖြစ်တဲ့ but တို့ however တို့ဘာမှမရေးထားတဲ့အတွက်ကြောင့်မို့ဘယ်ဟာကတော့ topic sentence မဖြစ်နိုင်ဘူးတဲ့ဘယ်ဟာကတော့ဖြစ်နိုင်တယ်ဆိုတာကိုတိတိကျကျအဲ့လိုမျိုးနည်းနဲ့ခွဲလို့မရတာဖြစ်တဲ့အတွက်ကြောင့်မို့တေချာလေးကိုဖတ်ပြီးမှအတိတ်ပဲလေးတွေကိုစဉ်းစားပြီးတဲ့အခါမှာဒီဥစ္စာကိုဖြည့်ရှင်းကြမယ်ပေါ့နော်ဆိုတော့ဒါတွေအားလုံးဖတ်ကြည့်လိုက်တဲ့အခါမှာခုနကလိုဖတ်ကြည့်လိုက်တဲ့အခါမှာသူက product အကြောင်းကိုဖြစ် product နဲ့ perfection အကြောင်းကိုပြောတာဖြစ်တဲ့အတွက်ကြောင့်မို့လို့သူကို topic sentence အနေနဲ့အရင်ယူကြည့်မယ်ပေါ့နော် the product that beats the competition is seldom the best and it's never perfect competition တွေမှာဒီ product ကအကောင်းဆုံးဆိုပြီးမှအနိုင်ရတဲ့ဟာမျိုးတွေကတော့အကောင်းဆုံးဖြစ်နိုင်တယ်အကောင်းဆုံးဖြစ်နိုင်တယ်တဲ့ဒါပေမဲ့လည်းသူကတော့ perfect တော့မဖြစ်နိုင်ဘူးတဲ့ဆိုတော့အကောင်းဆုံးနဲ့ perfect ကိုပြောထားတာပေါ့နော်အကောင်းဆုံးနဲ့ product အကောင်းဆုံးနဲ့ perfect ဖြစ်တဲ့ဟာဆိုတော့နောက်ထပ်သူ့ရဲ့အတွဲကိုရှာမယ်ပေါ့နော် release the product ဆိုတော့မဟုတ်သေးတော့ဘူး the longer you hold out for perfection the less likely you to achieve it ဒါဖြစ်နိုင်ခြေရှိတယ် perfection အကြောင်းကိုပြောရဲပြီးတဲ့အခါမှာ achieve it the best ဖြစ်တဲ့ achieve it ပေါ့နော်ဆိုသူ့ကိုဆက်ကြည့်မယ်ပြီးရင်ဖတ်ကြည့်ကြမယ် the longer you hold out for the perfection the less likely you are to achieve it and you will lose whatever competitive edge you may have ဆိုတော့ perfection ကိုပဲဦးစားပေးနေတဲ့အခါမှာတော့ဒီမှာ achieve ဖြစ်ဖို့အတွက်ကတော့နည်းတယ်ပေါ့နော်ဆိုတော့ဒါကဒီမှာသူ့ကိုပြန်ပြီးမှရှင်းပြထားတာဖြစ်နိုင်လောက်တယ်ပြီးတော့နောက်ထပ်သူ့ရဲ့အတွဲထပ်ရှာမယ် release the product မဖြစ်နိုင်သေးဘူး never stop thinking of way မဖြစ်နိုင်သေးဘူး I'm not suggesting that it is ever acceptable to deliverဒီမှာပြောတယ်ပေါ့နော် perfection ကိုပဲဦးစားပေးနေလို့ရှိရင် achieve ဖြစ်ဖို့အတွက်နည်းတယ်ဆိုတော့ဒီလိုမျိုးပြောချင်းဒီ I'm not suggesting that it is ever acceptable to deliver perfection ကိုပဲဦးတည်ပေးမလဲဆိုတော့ဖြစ်တဲ့ sam product ကိုတော့မလုပ်ပါနဲ့ပေါ့နော် quality ကိုတော့လည်းသူကတန်ဖိုးထားပါဆိုတော့ဟုတ်တယ်တရားကိုသူ့ကိုပြောချင်တာပေါ့နော်ဒီမှာတော့ perfection ကိုပဲမကြည့်နဲ့ perfection ကိုပဲပြည့်အောင်လုပ်နေလို့ရှိရင် likely to achieve ဖြစ်မယ်ဆိုတော့ဒါပေမဲ့လည်းအဲ့လိုပြောချင်းဟာတော့ perfection ကိုပဲမကြည့်ဘဲနဲ့ဖြစ်တဲ့ sam တော့ထုတ်ဖို့မဟုတ်ဘူးပေါ့နော်ဆိုတော့သူတို့နှစ်ခုဆက်လိုက်မယ်ပြီးတော့ဘယ်ဟာလာမလဲဒီမှာ deliver product ဖြစ်တဲ့ကြောင့်မို့ release the product အရင်လာမလား release the product and at the same time continue to refine it ဆိုတော့ဟုတ်ပြီသူဒါဆိုရင်တော့သူနောက်ဆုံးဖြစ်မယ် never stop thinking of ways to make your product better ဒါကတော့နောက်ဆုံးစာကြောင်းမဖြစ်နိုင်တော့ဘူးเนาะဒီကအရင်လာမလားမသိဘူး never stop thinking of ways to make your products better but don't get stuck trying to achieve perfection ဟုတ်တယ်ဒီမှာเนาะအဲ့တော့quality ကိုဖြစ်တဲ့ဆန်တော့quality ကိုလည်းသူကတန်ဖိုးထားရမယ်ပေါ့နော်ဆိုတော့အဲ့ဒီအချိန်မှာကြာရင်လည်း quality ကိုအကောင်းဆုံးဖြစ်အောင်မယ်ဆိုပြီးမှပဲစဉ်းစားနေပြီးတဲ့ခါကျတော့ဒီ perfection ကိုဖြစ်အောင်ပဲဒီမှာစူးစမ်းတဲ့အဆင့်မှာပဲ stuck မဖြစ်နေနဲ့တဲ့နော်ဒီ quality ကိုပိုကောင်းအောင်စူးစမ်းတဲ့နည်းတွေကိုအများတန်း
ဟိုပေါ့တွေးတော့နေရမယ် release the product အရင်ထုတ်လိုက်ပါပြီးလို့ရှိရင် at the same time continue to refine it ပေါ့နော်ဟုတ်သလားမဟုတ်လားမသိဘူးဒီဥစ္စာကိုစစ်ကြည့်ကြမယ် okay မှန်သွားတယ်เนาะအဖြေကတော့အားလုံးမှန်သွားတယ်ဒီ reorder လေးကဒီတပုတ်လေးကနည်းနည်းလေးတခြားဟာတွေနဲ့မတူဘူးပေါ့เนาะသူကဒီ pronoun rules တွေ pairing matching pairing လုပ်တဲ့ method တွေထဲကဒီမှာပြောထားတဲ့ဟာတွေအတိုင်းပဲတွေ့မသိမ်းသုံးလို့တော့မရဘူးသူကဖတ်ကြည့်ပြီးမှ logic ကြကြစီပြီးတဲ့အခါမှာနည်းနည်းလေး tricky ဖြစ်တယ်ပေါ့เนาะဒီက logic ကြကြစီပြီးမှစဉ်းစားပြီးမှဖတ်ကြည့်လိုက်စဉ်းစားလိုက်ဖတ်ကြည့်လိုက်စဉ်းစားလိုက်ပြီးတဲ့အခါမှာစီပြီးမှဖြေရတာပေါ့เนาะဖြေရတဲ့အခါမှာအတူတူလိုက်ဖြေကြည့်နိုင်နားထောင်ကြည့်တဲ့အခါမှာဒီအပုတ်လေးကိုနားလည်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်